บาซิยาให้บาตะคู่ชื่อดาอะตีนอะตีนไล่ลงมาก่อนไล่มาลงสุบาซิยาให้บาบ่มาลงเนี่ยแม่มาปะเตเปลี่ยนไซมุตัวดาเมจลงเลยเนี่ยเปียแต่ไม่เอาเบรสไอ้เหี้ยบ่เอาบ่าวเบ้แต่ไม่เอาเบรสกูมามาชอกโดนเนี่ยจ้ะอ๋อดีกองนี่ดีกองนี่โอ้มายเจนี่เนี่ยดูမျိုးထပ်ပြီးတော့ဖမ်းချက်နဲ့ခုနလိုမျိုးဒါဒီဝင်တဲ့ဟာလေးကောင်းတယ်ဒါလေးတော့ရှိတယ်တိုးပေမဲ့ဟိုဘက်ကငါးကောင်လို့အုံတိုင်းဖုံတိုင်းနဲ့ဝင်လာမယ်ဆိုရင်တော့ AI ပကွေတော့ဟောနောက် e-sport ဘက်ကဒီပကွေတော့နှစ်ပွဲတော့နောက်ဒီပကွေတော့တန်း၃កောင်ဒါအလုံးလေးတိကြရဲဒီ drop pick တစ်ခုကတာသွားပြီဆိုရင်ဘလောက်ထိထိကျန်းနေဘလောက်ထိထိဒီလဲသွားနိုင်တယ်ဆိုတော့အကုန်လုံးလေးတိကြရဲပေါ့နော်အဲ့တော့ဒီတန်း၃កောင်တော့လုံးဝမှအထောင်ပေးလို့မရဘူးအဲ့ ruby dd ဒီဘက်မှာတော့သူကင်မီဆော့ထားတယ်ပြီးတော့ D ရဲ့ပကွီတိုနဲ့ဂိမ်းတူကပြီးမေးတီတာ maybe kick ကတော့ဒီဘက်မှာ B trip ပေါ့နော် B trip ကတော့အရင်တုန်းကလည်းဒီ mid မှာပဲအဲ့လိုမျိုး mid support အနေနဲ့ဆော့ပြီးအခုလည်းဆော့ပြီပေါ့နော်အဲ့တော့ဒီအနေနဲ့ creep ကြော်ပြီးတော့သူရှင်းလာဒါပေမဲ့အဆင်မပြေခဲ့ပြီဗျာဒီဘက်မှာပကွီတိုနဲ့စာမယ်ဆိုရင်ပေါ့နော်ကျွန်တော်အနေနဲ့နည်းနည်း UA Nest တို့ဘာလို့ပေါ့နော်အဲ့လိုမျိုး region ကောင်းတဲ့ကောင်ကြီးတွေနည်းနည်းလေး1 1 1 link ကထပ်ပြီးတော့1 1ထိုက်ရခဲ့ပြီ grow ပါထိုက်ရလိုက်ရဗျာအောက်မှာ၄កောင်လောက်ទីတွားပြီးတော့ခန်းတာပေါ့နော်မစိုးဘူးအပေါ်မှာဒီပေးလိုက်ရတဲ့နောက်မှာအောက်မှာတော့ HUKD ကရီနာဟိုက်ပါတကယ်မိုက်တာအဂိုးလေးတေးမိုက်တာပြီးရင်ဒီဆောင်းအမြဲတော့နည်းနည်းတစ်ခုပဲဂရော့ရောဆိုတာစတန်ဟိုဘကစတန်များရူဘီရူဘာတော့ပါတယ်ဆိုနည်းနည်းဝင်ရခတ်တယ်ရူဘီဘာမှပါလို့ဝင်ရလွယ်ဟိုကရီနာလုံးဝဒီကောင်မူမန့်စပီးရအသေးမြန်တော့ဘာတော့ဂိုးလေးအရင်ဖိရလိန်ကန်အသေးကောင်းလားတာသွားတယ်ဆိုတော့လုံးဝအတားကြီးဖြစ်သွားမှာအေးနံပါတ် all likely ထပ်ပြီးတော့ကျပေးလိုက်ရပြီဗျဒီဘက်ကကီမီရဲ့ damage တွေ Karina ရဲ့ damage တွေအဲအဲ့တော့မနေ့ကကြာရင်တော့မနေ့ကကြာရင်တော့ပွဲစီပွဲကောင်းလေးကြည့်ရအောင်ခင်ဗျာလိုက်လေးကဲဝမ်မှာ H ကမားများနေတယ်ဒါမှမဟုတ်သူနည်းနည်းလောသွားတယ်အေးနည်းနည်းလောသွားတော့အဲ helmet တွေပါပြီးတော့ပြီးတော့ဝိုင်း react ဝင်လာပဲတင်ရမထင်လဲတက်နှစ်ကောင်တော့ပြန်ပြီးကျွန်တော်တို့ final မှာကျွန်တော်တို့ final မှာ AI နဲ့ fake ကိုလည်းပြဖို့ပုံများမှာတင်ရ slow ကနှစ်ခု transport မကောင်းမကောင်းလာတယ်မဲ့ဒီ slow ကလည်း magic damage ပါသလိုဒီ vasi ai transport ကနည်းနည်းလေးသူတို့ပါရဲဆိုတော့ကြလေအဲ့တော့ပုံပုံပေါင်းတိုင်းတော့ချောက်ဖို့ကောင်းတယ်ပြီးတော့ဒီ grow အနေနဲ့ပေါ့နော်ဒီ train ကျွန်တော် final မှာ ai နဲ့ fail ကုန်လဲကျွန်တော် trade ဖို့ percentage တော်တော်များမယ် train ကမကောင်းမကောင်းလာမဲ့ transport ကကြတော့သူတို့ကဒါလိုပြောရမှာဒီပွဲဒီတက်ပို့ပြီးပွဲရအများကြီးပို့ပြီးတော့သူတို့ short ဖို့လိုအပ်တယ်ကြာပြီးသူတို့တော်တော်လေးကောင်းကောင်းလေး control လုပ်နိုင်မယ်အတင်းမှာ control တယောက်နည်းနည်းလိုအပ်တာဘာဖြစ်လို့လဲသူတို့ကပွဲကြရနည်းနည်းလေးသူတို့အတင်းကြီးနဲ့တွေ့တဲ့အဓိကအတင်းကြီးနဲ့တွေ့တဲ့အခါကျရင်နည်းနည်းလေးပြတဲ့အကျင့်လေးရှိတယ်။မပြင်းပြပြင်းကြချင်းချင်း။ဘဝဘရိုကင်းနေကောင်းပြီလားဗျ။ကောင်းပါပြီခင်ဗျာ။အေးမဲ့သူဒါဟုတ်အကိုတဲ့။ဒီပွဲမှာသူ flicker ဘလော့နဲ့ဘလော့နဲ့သူ short ခဲ့တယ်။ flicker နဲ့ကဆိုရင်တော့ flicker ပေးပြီး wine ချက်ဖြတ်တိုက်တဲ့ stand နေပါပြီရှိနိုင်မယ်ပေါ့နော်။အပွဲကြီးကတော့၄မိနစ်ရှိနေပြီအခုချိန်နေအထိကတော့ AI ကတော့နည်းနည်း 2K လောက်ထိတော့တာနေတော့မဲပေါ့နော်နောက်ပိုင်းမိနစ်တွေမှာတော့ဘာကြီးဆက်ပြစ်မလာမလဲဆိုတော့ဆက်ပြီးကြည့်ရမယ် kit အနေနဲ့ BOD 5မိနစ် BOD မစိုးဘူးဗျတော်တော်လေးကောင်းတယ်အားရောက်ကောင်းတဲ့အနေသားတစ်ခုပေါ့နော်5မိနစ် BOD ကတော့ဘာစီက level 2ကခရီးစားတာအသေးမြန်တာ Hinox ကတော့ပြန်ရမယ်တကယ်ပါ Hinox ထိရပြီ all light ရဲ့ black shoe စီးတော့နည်းနည်းမှားသွားပြီအဲ့မှာ ace damage တွေကြားရမှာတော့ဟုတ်တယ် flicker ပြန်တုံးသွားရဲ့ဗျမတီးတော့မတီးသွားခဲ့ဘူးဘာစီရဟဲ့ပါတခုရှိတာဖလစ်ကာလေးရှိအတင်းအတင်းလိုက်လုံးမကောင်းလားလိုက်မလုံးဘူးဘာစီရဟဲ့ပါဘာမှလုံးလို့မရမင်းကပတ်တက်ပြန်ဆိုင်မှုတော့ damage လုံလောက်မှုကိုတရတဲ့လုံးလို့မရဟုတ်လားဘာစီရ damage ထွက်တာအကြောင်းမရှိပါလဲမဲ့ဒူးတခုပဲရှိအဲ့ကိုအတင်းကတော့စပယ် damage လိုက်ပေးပြီးပေးမောက်ရပေးလို့မရပေါ့ကောင်းတယ်အဲ့ပြီးတော့အရန်လဲအန်နေများတယ်လို့ပြောခြင်းနဲ့ဗျတိုင်မွေးရဘလေးဆိုအိုက်ရမဟုတ်ပါဘူးဘယ်တိုင်မွေးရဘလေးကိုမမရှောက်တော့နေကြအဲ့လိုမျိုးဒီအခုလိုမျိုးတန့်နေရဲမာနေရဲဆိုတော့တန့်ဒီဒီလိုမျိုး drive တစ်ခုကိုဖြတ်ဖို့အတွက်တော့ဒီ Okay okay တော်တော်လေးကိုအဆင်ပြေလို့ပြောလို့ရတယ်မင်းမဆိုလဲ mass man ရှိတယ်ဗျာဂိုးလေးမဆိုလဲ kimi damage ပြီးတော့ဒီ off lane နေပါရင်မှကြီးလိုက်မယ်ဆိုလဲပကွေတွေ damage တန့် emblem နေပါရင်နဲ့ထွက်လာတာမဟုတ် fighter emblem နေပါရင်နဲ့ကိုလုံးထွက်လာတော့တယောက်ချင်းစီရဲ damage ကရှိတယ် jungle လည်းရှိတယ်ဂိုးလေးလည်းရှိတယ်ပြီးတော့မင်းမထိုင်နေ miss support ကစ physical damage တွေပါရင်ဒီ range တွေပါရင် spell ကြီးရှိတယ်ဆိုတော့အဲ့ damage ပါရတော့အဆင်ပြေဒါပေမဲ့ defensive ကတော့အဲ့စမပြေဘူးပေါ့နော်အဲ့တခုတော့ရှိတယ်အဲ့တော့ဘတ်တယ်လေးတခုမှားတာနဲ့ငါးအောင်လို့ပေးရနိုင်တယ်ဆိုရဲအနေသားတခုမှာတော့ရှိတယ်ဘာလို့ဟိုဘက်ကပစ်ထားတယ်တန့်သုံးကဝင်အားအရန်ကောင်းတယ်ပေါ့နော်သူကမေကင်းတခုမှာနည်းနည်းလေးနောက်ဝက်လေးပြန်ကောင်းအဆင်ပြေသွားလို့အိုက်တန်လေးထွက်လာမယ်ဆိုရင်ပြောရင်းဆိုရင်လည်း high loss ဒါပတ်ရေးဒီပါပဲပေးပြီးတော့ make a fast tower သူယူနေရပြ like ဒီအောင်လဲ11ရပလိန်ဘောဝါအဓိကမဖတ်တော့ဘောဝါမဖတ်တော့ယူနေကောင်းအောင်လာလို့ပြီးဖြစ်နေပြီဒါပေမဲ့ဒီထဲမှာဘတ်တယ်ဆိုင်မတော့ကစင်တော့မပြေဘူးဒီ flicker ပေးပြီးတော့ထပ်ပြီးတော့လိုက်လာသေးရဲ့ဆိုမဲ့ကင်းနေရတော့မရလိုက်ဘူးဗျာအဲ့တော့မှကင်းနေတဲ့ style လမ်းပြီးတော့ပစ်ထားရေဆိုပေမဲ့လေ range ကနည်းနည်းလေးတော့လိုအပ်ချက်ရှိသွားခဲ့ရဗျာ position လေးကတော့မှန်တယ်
ဒါပေမဲ့နည်းနည်းလေးတော့လိုချင်ရှိသွားခဲ့ကီးတော့မရခဲ့ဗျ72ပါတာဝါနင်းနဲ့ပြန်ပြီးကြည့်မယ်ဆိုတော့နှလုံးတစ်လုံးအဲ့တော့မှ H နေတော့တစ်ဖက်မှာနောက်တဲ့တာတဲ့တစ်ချိန်မှာထပ်ပြီးတော့ယူနေပြီ identity ကင်မရတာဖတ်တယ်အဆင်ပြေနေဗောက်တော့ကင်မရဖတ်တယ်ဗီဒီယိုရတာဖတ်တယ်ဗျာတာတဲ့ရေးပါလေသူတို့ရထားရဲဆိုတော့ကြာလေကစ်ကတော့သူ BOD နောက်တဲ့သူ raw တွေပါထပ်သွားဖို့တော့ကြိုးစားနေရတယ်ထင်တယ်ချုံနေခေါ်ပြီးသူဖိတ်ကျင်တာဒါပေမဲ့မေတီတာအသက်မယ်AI နေနေတော့ဆောင်းလောက်မိုက်စတင်ပြီးတော့ပေါ့နော် first ဒီကတကယ်ကယ်သေးလို့ရတဲ့ဟီးရိုးပြန်လိုချင်တယ်တစ်ဖက်ဒီ goaling ကတော့ကျိုးသွားပြီ goaling ဒီ goaling ကန်းတာတော့တော့အောင်မြင်သွားပြီလို့ပြောလို့ရတယ် likely ရဲ့နောက်မှ slow တွေတော့ပေးထားတယ်ဒီ oh ဝင်ထိုးတယ်ဒီပကူရောတကယ်ဘီပကူရောတကယ်ကောင်းလား oh my god ဝင်ဝင်ညူရတကယ်ကောင်းတဲ့ပကူရောအဲ့တော့ကင်မီ slow ရေးဂျားရဲမှာ carina night ပြီးထပ်ပြီးတော့ပိုင်းနေတယ်ပဲတစ်ဖက်မှာတော့ဒီကပြန်ပြီးတော့ပေးလိုက်ရတယ်တက်နှကောင်ရဲ့ damage တွေဂျားရဲမှာ high no raking ပြီးတော့သူကတော့လွတ်သွားခဲ့တယ်တော့မှာ grow white ထပ်ပြီးတော့ stand up ပြီးတော့ဂျားရဲမှာတက်ကောင်ထက်လွတ်သွားအောင်ပဲဗျမူမစပီးရဘာလို့အဲ့လိုတော့မြင်ရီးကပြန်ပြီးတော့ပေးလိုက်ရတက်နှကောင်ရဲ့ damage တွေကြားမှာ high no raking ပြီးတော့သူကတော့လွတ်သွားခဲ့အဲ့တော့မှ grow white ချက်ထပ်ပြီးတော့ stand up ပြီးရဲ့ဗောနော်အဲ့တော့ကင်မီရဘာလို့အဲ့လိုတော့မြင်ရတကောင်တော့ပြန်ရလိုက်ပြီ grow ရလိုက်တာတော်တော်လေးကောင်းတယ်အဲ့တော့မှ၄ကောင်လို့ရှိနေတဲ့အနေအထားတစ်ခုမှတော့ make it faster ပေါ့ပြန်ပြီးတော့ဒါကဝဲစီတော့ခေါ်သွားလို့လားဟုတ်ပြီဂျားမှာအဲ့တော့မှကင်မီ slowly ဂျားမှာ carina night ပြီးထပ်ပြီးတော့ပိုင်းနေတယ်ပဲတဖက်မှာတော့ဒီကပြန်ပြီးတော့ပေးလိုက်ရတက်နှကောင်ရဲ့ damage တွေဂျားမှာ high no raking ပြီးတော့သူကတော့လွတ်သွားခဲ့အဲ့တော့မှ grow white ချက်ထပ်ပြီးတော့ stand up ပြီးရဲ့ဂျားမှာမမစပီးရဘာလို့အဲ့လိုတော့မြင်အောင်ဟာ what the heck အဲအလေမတက်နေရဲ့ damage ကပေးကျင်တယ်ဒါပေမဲ့ဟိုနေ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 ရလားမသိဘူးအဲ့ဆိုဝင်းဝိုင်းနေတော့ချက်တောက်နေရပါတော့အဲ့တော့မှကစ်ဒီနေပြူဘာညာပြန်ပြီးတော့ပြစ်ဖို့တည်းစူးစမ်းရတကောင်တော့နည်းနည်း grow ရလိုက်ဟိုင်ပါကဖလိုးပြောင်းရင်ကိကကြောက်ဖို့ကောင်းနေတော့ဒီခုမှတော့ make it faster ပေါ့ပြန်ပြီးတော့ယူပါဟိုင်ပါဖလိုးပြောင်းဝေးချင်း10မိနစ်မှာတော့ AI e-sport ဟိုင်ပါ8ပဲဆော့နောက်ကတစ်ဖက်တက်8ပဲဆော့လောလောဆယ်8ပဲဆော့3လုံးဆိုတော့အစင်ပြေလို့ပြော Sprint Sprint ဟာ Spray မှာနောက်တက်တစ်ခုထပ်ပြီးတော့ပြောလာတယ် AI e-sport Spray ကြည့်ရအောင်အဲ့ဟုတ်တယ်ဟုတ်တယ်ကောင်းလာတယ်ပေါ့နော်အရင်ပွဲကျွန်တော်ခုမှတွေ့ Sorry ဒီပွဲရဲ့ drop အဲ့တော့စောင်းအမြင်အောင်ပါတယ်ခင်သားလေးကခင်သားရဲ့ drop တစ်ခုပေါ့နော်ပြီးတော့အရန်လဲအန်နေများတဲ့ drop တစ်ခုပါအဲ့လိုမျိုးပစ်တစ်ခုနဲ့ဒီလိုမျိုးတန်3កောင်ပြန်ပြီးတော့ဖြုတ်ပြနေရဲဆိုဟုတ်တယ် Spray Spray တော်တော်လေးကောင်းနေရဲလို့တော့ကျွန်တော်အနေနဲ့ပြောရှင်ပြီးနေတယ်ပြန်ပြောကြည့်နေဆို Sprint ဒီတော့သားရဲ့ဒီလုံးဝအပြတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်နားမလည်လို့ပါဗျာဒီမဲ့တော့တလောက်ကျွန်တော်မြေလောက်မမြင်ရတာကျန်ရဲ့ drop တကူကျွန်တော်ရဲ့မှားတယ်ကျွန်တော်ရဲ့မှားတယ်မှာတော့လွယ်တော့မလွယ်ဘောနော်သူပြန်ဖြီထားပေးတာလေးကကောင်းတယ်တူးချင်းစီရဲ့ damage တွေ့ပြီတွေ့ပြီဘယ်လိုမှိုက်ပဲဘကောင်းလို့မျိုးလုံးဝလှင်မြန်ဖြက်လက်မှုတစ်ခုဘတ်တယ်တစ်ခေါက်ကြားရဲ့မှာဗောနော် DOK အများကြီးရသွားခဲ့မယ်ဆိုရင်တော့လွယ်တော့မလွယ်ဘူးဗျအဲ့နံပါတ်ထပ်ပြီးတော့ maybe ထိန်းတော့ထိန်းထားပေးသေးတယ် ACU ဆိုပြီးပြေးပြီးတော့ဝင်လာတယ်ဒါပေမဲ့ K ကတော့ကတော့သူ BOD နောက်တဲ့သူ raw တွေပါထက်သွားဖို့တော့ကြိုးစားနေရတယ်ထင်တယ်။အေးနည်းနည်းတော့သူဒါခြုံနဲ့ခေါ်ပြီးသူဖိတ်ကျင်တာဒါပေမဲ့ဖိတ်လို့မရနိုင်ပြဲနော်။ဟုတ်ပြီ။အော်အောင်မြင်သွားပြီလို့ပြောလို့ရတယ် likely ရဲ့။နောက်မှ slow တွေတော့ပေးထားတယ်ဒီ pump chap နဲ့ပြန်ဝင်ထားတဲ့ဂျားမှာဝန်ဝန်ကြီးပေးလိုက်ရတာဗျ။ Oh my god ဝန်ဝန်ကြီးရသွားအရင်တန်တယ်။အဲ့တော့ Kimmy slow ရေးဂျားမှာ carina night ပြီးထပ်ပြီးတော့ပိုင်းနေတယ်ပဲ။တစ်ဖက်မှာတော့ဒီကပြန်ပြီးတော့ပေးလိုက်ရတယ်တက်နှကောင်ရဲ့ damage တွေဟုတ်တယ်ဟုတ်တယ်ဒီအနေဒါတခုမှတော့မင်းပြန်ပြန်ဖြစ်တယ်မှန်းတယ်မှန်းတယ်ကျွန်တော်မားကျွန်တော်မားတာဂိမ်းမာတင်မဟုတ်ကျွန်တော်မားတာအာနီဂိမ်းမာခင်ဗျာသာထောင်းကင်မီဘွားမှန်းတယ်မှန်းတယ်ကျွန်တော်ဖြစ်တယ်မှန်းတယ်ကျွန်တော်မားကျွန်တော်တမကြည့်လိုက်လို့စပယ်အနေနဲ့ဒီဘွဲမှာတစ်ခါမှမတည်ရခုနကတော့ဆိုရင် तू 6ခါလား4ခါလားမသိဘူး तू တည်ရတယ်ဒါပေမဲ့ဒီဘွဲမှာတော့ तू မတည်သေးဘူးပေါ့နော်ပြီးတော့ကက်နေနဲ့နောက်လည်းဒီမွန်ဟန်တာအဲပြီးတော့ဒီနေနဲ့တော့ तू ဘီဖလိတ်လာပါလားမသိဘူးအဲ့ဒါထပ်ပြီးတော့ तू ပြီးသွားပြီပေါ့နော်ဘာနေနေ तू တက်ကတော့အဆင်ပြေပါ तू တည်ရဒီဘွဲမှာ तू တက်နဲ့တက် identity ပဲ तू ပို့ပြီးဦးစားပေးပြီးသွားထားရတယ်ထင်တယ်သူမှရှိနေတဲ့ပင်ကိုဒီဖန်ချတ်တယ်သူအဲ့ဒါ BG ကိုမလွမ်းလားဗျာလမ်းငါရတဲ့ damage လေးနဲ့ပဲသူလိုက်ချနေရတယ်ထင်တယ်အာလင်းနဲ့သာ defend နေပဲသူသွားထားရတယ်ထင်တယ်ကြည်ရတာကစ်ကတော့တော်တော်အဆင်ပြေလောက်ပြီကျွန်တော်ခံမှန်းကြည်ရချင်းမှုသူအဲ့ဒီ auto chat မှာ inbox ကပြည့်နေတာ inbox ကတော့မလုပ်ပါဘူး auto chat မှာ auto chat ထွက်ရင်ဆော့တော့ auto chat ဆက်ရင်ဆော့ပြောစရာတော့ထွက်လောက်ပြီးတော့ထင်တယ်ဂိမ်းတက်လေးထွက်ရင်ဆော့တော့ပြောစရာတော့ပြောမကောင်းไอ้กาเลยตัวสกายการ์เดียนสอไม่ท้อโอ้โหจ้ะลาฮิวเนี่ยอันตรายไปลามาสกายการ์เดียนมาทับปีท้ายเลยสอแมนนะว่าไปชื่อเหมือนกันเนี่ยเฉิงตรงไล่ผมตัวสิ้นปีเลยป่ะเนาะตัวบีตาไปชื่อเหมือนกันบีตาเออหัวบักก็แตน3กว่าแล้วเนเน่เลยโทดาบลูซ่อลุได้แล้วป่ะเหรอไม่ลาเตคันสอเนาะจนเราซ่อลุไม่ได้อ่ะเดี๋ยวบักก็จีเมดีดาป่าเนี่ยเบเฉิงเนี่ยกว่าจะมันแน่เพียงถ้าจะปีเฉิงจีไปมั้ยเนาะ second law by AI e-sport เนี่ย ACC Junior นี่ก็ตื่นเนี่ยบีဟုတ်ပြီ second law လည်းထက်ရသွားပြီအဲ့တော့မှ1 1နေနဲ့ raw တွေပါရတော့သူပြီးတော့ပြီးသွားပြီဟုတ်ပြီအဲ item 3 ခွက်အဟိုကောင်ကလည်း3ခွက် kick က3ခွက် ace ကလည်း3ခွက်အဲ့တော့ဒီဘက်မှာ1 1ကလည်း3ခွက်မစိုးဘူးဗျနော်အဲ့တော့ပြီးတော့ varsity ကလည်း3ခွက်စိုးတော့မစိုး item တွေကတော့ထွက်ကြပါတယ် item တွေကထွက်တယ်ဗောနော်အကြိုက်မနောက်ကတန်ကီကွာသွားတယ်44နဲ့30 okay တန်ကီကွာသွားပြီအဲ့ပကွီတိုကတော့ item 4ခွက်ပါပကွီတိုနဲ့
ဒီဘက်က high loss တဲ့ရှင်းမယ်ဆိုတော့ပကွေတော့ item ပူများတယ် oracle တွေရောပြီးတော့နောက်တဲ့ hand strike ပါပါတယ်ဆိုတော့သူ့အတွက်အဆင်ပြေပါတယ်ပေါ့နော် blade a hand strike combo item တစ်ခုပဲပြီးတော့ kimia item 5ခုတစ်ခွက်ပဲလူတော့တယ်သူ ice queen ရဲ့ divine တွေပါပဲသူပြီးသွားတယ် divine holy crystal တဲ့ပြီးတော့ master ရဲ့ဘာလို့ ice queen ပေါ့နော်လုံးဝ combo item good job guy tomorrow all soul fighting မြင်တော့ပညာရှိသတိဖြစ်ခဲ့တယ် 101 ပေါ့နော် genius okay ကိုညီညီတော့ไอ้101ตลอดเลี้ยวหน่าเลย damage แหละไปตั้นนี่ไปတော့မခံနိုင်ဘောเนาะအဲကြောင့်မလို့ပဲသူ genius 1နေဘောဆိုတော့ဒါဘယ်လိုဆော့လို့ရလဲဗျာဟာပြင်ပြရမှာဟာတန့်နေယူတန့်3កောင်းအမောကားကြည့်နေ auto check မှာမသိဘူးလေ okay ကောင်းပြီလိုက်လာလေ holy crystal divine ဆိုတော့တော်တော်ရှင်ပြည်တယ်ไอ้ item ရိုးညီတွေ motivation တောင်းပေးပြီလားဟာပေးတယ်လောတော့ second loss ဖြစ်တဲ့အကြောင်း motivation ပြည့်ပြောရင်းဆိုရင် varsity ကတည်သွားခဲ့ပြီဖြစ်ပါတယ် motivation ဆိုတာကတော့ဒီတော့မဒီဝင်လာပြီဖမ်းချက်နဲ့ကိထက်ရဖို့အတွက်သူစူးစားတယ်ပြည့်ပြည့်ရလာပြီအမလောကတော့သူနည်းနည်းကြံနေရဆိုပေမဲ့တစ်ဖက်ကဆိုတာသူပါတီပလေးရဲ့အဲ့ my rank is immortal 4900 oh my god ကြောက်ပြီ immortal 4900ဘယ်လိုမနောက်နဲ့နော်ကြားထဲမှာတော့ high loss နဲ့ထပ်ပြီးတော့ပေးလိုက်ရပြီဗျ 5-3 ပါကျွန်တော်မဟုတ်ဘူး auto check ဆော့မှာ auto check auto check AI နေသား AI နေသားလေးကလည်းပြန်ကြရင်သိမယ်ကောင်းတယ်ဘာမှစိတ်မတုံးအောင်ရခိုင်းကျွန်တော်ဒီနေ့ chill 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 man sorry ဒီဝန်ဝန်တွက်လာဖို့တော့မလွယ်ရပါဘူးနော်ကျွန်တော်ဆင်းနေတွေ့အောင်ဟာ Lily bless you see die media cycle e game ဝန်ဝန်ထပ်ပြီးအထင်းခံလိုက်ရင်တော့မှထင်းခံရချင်းချင်းမှထပ်ပြီး April 4ရက်နေ့ပါဟုတ်တယ်အဲ့မှာ game တွေ့တော့ AI e-sport တွေ့တော့ပြည့်ချင်းတော့မှကျွန်တော်ကတော်တော်လေးကိုတွေးကိုင်းနေပြီ Varsity ကတော့ပြန်လာပြီး defend ဖို့တော့ကြိုးစားနေရဆို Creative တွေ Fire အဲ့တော့သူတို့ဘက်မှာတိတ်မရှိတော့ဟိုဘက်က AI e-sport ဘက်က Creative တွေ Varsity ဟဲ့ဗျာ data တခုမှတော့ 4% ဟုတ်တယ်မှာတိတ်မမိုက်တော့ဘူးနေသားမှာထပ်ပြီးတော့ပဲဘာကြီးရဟဲ့ဘာကြီးတော်နာမှာမိုက်ရမှာမိုက်တော့ဟာပညာရှိသတိဖြစ်ကေမောင်ကြီးတော့မောင်ကြီးတော့နည်းနည်းမရှိဘူးလေဟာလားတကယ်မရှိဘူးလား